မင်္ဂလာပါကျွန်တော်အခု Word Microsoft Word သင်ခန်းစာကျွန်တော်တို့ lesson 3 ပြီးခဲ့ပြီနော် lesson 4ကိုသွားမယ် lesson 4မှာဘာတွေပြောကြမလဲ data တွေထည့်မယ်ပေါ့နော်စာတွေရိုက်ထည့်မယ်အဲ့ဒီတော့ Microsoft Word ကိုထုံးစံတိုင်းကျွန်တော်တို့လက်ညှိုးဘက်က left click နှစ်ချက်စတိုက်တောက်လိုက်ပေါ့နော်ဝိုင်းလေးလဲပြီးတော့ Microsoft Word ပွင့်လာပြီပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီဘားတန်းပေါ်အကြောင်းတွေကျွန်တော်တို့ပြောခဲ့ပြီးသားဖြစ်တော့ဘာတွေချိန်မလဲစာချိန်ပဲပေါ့နော်ကျွန်တော်14လောက်ပဲထားကြည့်မယ်ပေါ့14လောက်ပဲထားကြည့်ပြီးတော့ကျွန်တော်တို့ပေ့လေးအောက်ထဲကဟိုတနေ့ကပြောခဲ့တယ်ဘာလုပ်ရမလဲစာရွက်ကိုချိန်မယ်ပေါ့နော် paper size ချိန်မယ်paper size ဒီထဲမှာသွားချိန်လို့ရဒီမှာ letter A4 legal စသဖြင့်အများစုကရုံးစာတွေမှာ A4 နဲ့ပဲရိုက်တာနော်တောင်းလိုက်ထားမယ် okay ဒါဆိုရင်ကျွန်တော်ဒီမှာ ruler ရှိတယ်ဗောနော်ပေတံလေးရှိတယ်မကြီးဒီပေတံလေးကိုထောက်ပြီးဒီလိုဆွဲလိုက်မယ်ဒီပေတံလေးကိုဒီလိုထောက်ပြီးဆွဲလိုက်ရင်ဒီနေရာကိုရောက်သွားမှာနော်ကာစာလေးကဒီနေရာရောက်သွားအဲ့လိုမျိုးအဲ့တော့ကျွန်တော်တို့ထုံးစံတိုင်းထားခဲ့တဲ့ချိန်ခဲ့တဲ့နေရာကိုပဲပြန်သွားမှာပေါ့နော်ခုနကပေ့မာခြင်းကိုချိန်လို့ရှိရင်ဒါတွေကိုဒီပေတံနဲ့ချိန်လိုက်တာပဲပေါ့နော်အဲ့တော့ပေတံမပါဘူးမိတ်ဆွဲကွန်ပျူတာမှာပေတံမပါဘူးဆိုရင် view တွေကိုသွားပါ view ကိုတစ်ချက်တောက်လိုက်ဒီနားလေးက show ဆိုတဲ့နေရာလေးရဲ့အပေါ်ဆုံးမှာ ruler ပေတံလေးဖြုတ်လိုက်ပြီပေတံလေးတက်လိုက်ပြီနော်ပေတံအပေါ်ပေတံရှိတယ်ဒီဘက်ကဘေးမြင့်မှာပေတံရှိတယ်ပေါ့နော်โอเคပါအဲ့ဒါဆိုရင်ကျွန်တော်တို့စာလေးတွေထည့်ကြည့်ကြမယ်ပေါ့โอเคအဲ့ဒီတော့ကျွန်တော်တို့ကခေါင်းစဉ်လေးကိုအလယ်မှာထားချင်တာဗျာဘယ်လိုထားမလဲparagraph ထဲကဒီမှာ center လဲခေါင်းလေးပေါ့နော်โอเคရိုက်ကြည့်မယ်ဘာရိုက်ကြည့်မလဲဘာစာရိုက်ကြည့်မလဲအင်္ဂလိပ်စာနဲ့စမယ်ပေါ့နော်ကျွန်တော်ရဲ့ channel နာမည်လေးရိုက်ကြည့်မယ် SUGGEST suggest for you YouTube channel sorry YouTube နဲ့ channel လေးတစ်ချက်လောက်ချလိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကာစာလေးကမိတ်တော့ကြာတယ်အဲ့တော့စာလေးတွေကိုကျွန်တော်တို့ backspace နဲ့ delete နဲ့ဖြတ်နည်းကိုပြောပြမယ်နော် backspace နဲ့ delete backspace ကဘယ်လိုနေရာမှာဖြတ်တာလဲ delete ကဘယ်လိုနေရာမှာဖြတ်တာလဲဆိုတော့သိတော့backspace ကွန်ပျူတာမှာပါတဲ့ဒီ enter ရဲ့အပေါ်လေးကမြားတက်တဲ့လေးက backspace လို့ခေါ်တယ်နော်လက်တော့မှာဆိုလို့ရှိရင်တော့ backspace ဆိုတဲ့စာလေးနဲ့ပါပြီးသားပေါ့နော် BACKSPACE ဆိုတာတွေပါတယ်အဲ့တော့အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်Ln လေးပျောက်သွားပြီ E လေးပျောက်သွားပြီโอเคနော်ဟုတ်ပြီကျွန်တော်တို့ကရှေ့ရဖြတ်ချင်တာပေါ့နော်ရှေ့ရစာကိုဖြတ်ချင်တာဆိုလို့ရှိရင်ဘယ်လိုဖြတ်မလဲ backspace နဲ့အကုန်လုံးဒီနောက်ကတိုင်းပြန်သွားပြန်ရေးအဲ့လိုဆိုကြားတယ်လေကာစာလေးကိုမောက်ကလေးနဲ့သွားကာစာလေးကိုဖြတ်ချင်တဲ့စလုံးလေးရဲ့ရှေ့မှာထားလိုက်ပြီးရင် delete နှိပ်လိုက်မယ်ပေါ့နော်ကွန်ပျူတာမှာဒီ delete ဆိုတဲ့ key လေးပါတယ်နောက်ကလေးတွေဖြတ်သွားပြီဒီလိုဖြတ်တယ်နော်အစင်တိုင်းဖြတ်တယ်စက်တိုင်းနေလိုက်အကုန်လုံးပြတ်သွားပြီโอเคအဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ခုကိုသွားမယ်စာလေးတစ်ခုရိုက်ကြည့်မယ်နော်ဘာတော့ကျွန်တော်နာမည်ကိုအောင်မြင့်မြတ်ပေါ့နော်ကိုအောင်မြင့်မြတ် KOAU MYAD ကိုအောင်မြင့်မြတ် suggest for you ပေါ့နော် SUGGESTFORYOU suggest for you okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီစာလေးတွေကိုကိုကတက်ကဒါလေးနဲ့ရိုက်ထားတော့လေဒီစာလေးကိုကျွန်တော်ကြီးကျင်တာစာလုံးလေးကိုကြီးကျင်တယ်ဆိုရင်ကိုကြီးကျင်တဲ့စာလုံးလေးကို select ပေးပေါ့select ပေးပြီးတော့ဖောင်းဆိုင်လေးဒီလောက်ချိန်တယ်20ကြီးဖြစ်သွားနော်ကြီးဖြစ်သွားဒီဘက်ကချိန်လိုက်ပါအောင်ရပါတယ်
ပြည်ထောင်စုဒါဆိုရင်ပြည်ထောင်စုနဲ့ရိုက်ထားတဲ့စာသားဖြစ်သွားမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့သိရမှာကစာကြောင်းတစ်ကြောင်းကိုပြင်ကျင်တယ်ဆိုလို့ရှိရင်ဘယ်တော့မှဆိုသူ့ကိုဆက်လက်ပေးဖို့မမေ့နဲ့နော်ဆက်လက်မပေးလို့ရှိရင်အဲ့စာကြောင်းကပြင်လာမှာโอเค suggest for you ကိုဆက်လက်ပေးလိုက်တယ်ကျွန်တော်စာကြောင်းလေးက suggest for you က17နဲ့ရေးထားတာ16လောက်ပြောင်းလိုက်ကြီးလာပြီနော်အဲဆိုရင် suggest for you ကိုဆက်လက်ပေးကျွန်တော်ဘိုးကြည့်ချင်တယ်ဘိုးအရောင်ကအရင်တောက်သွားတယ်နော်ကိုအောင်မြမြဘိုးကြည့်ပဲโอเคနော်စလုံးလေးကိုစောင့်ကြည့်မယ်အလင်းစောင့်သွားပြီနော်အောက်ကမြင်းလေးတားကြည့်မယ် u အောက်မှာ underline လေးပေါ့နော် u ဆိုတာ underline နဲ့သင်္ကေတလေးunderline လေးကိုဘယ်လိုတားကြတာတော့ရသေးတယ်နော် underline u ဘေးက down arrow လေးတစ်ချက်နေဒီလိုလေးတားကြတာလားဒီလိုလေးတားကြတာလားဒီလိုမှမဟုတ်ဘူးတခြား line တွေယူခြင်းသေးတယ်ဒီထက်သွားပြီးတော့တားလို့ရတယ်ပေါ့နော်ဖောင်းကတော့ပြည်ထောင်စုနဲ့ရိုက်ထားတာeffort ကဘယ်လိုထည့်မှာလဲဒီလိုလေးထည့်မှာလားသူက sample လေးနဲ့ပြသေးတယ်နော် sample လေးနဲ့ပြတယ်ဖောင်း style ဘယ်လိုပြမှာတော့ side လေကောင်းဖြတ်မှာလားညာပြီပါနော်လေကောင်းဖြတ်ပြီးသားလေးဖြစ်သွားပြီလေကောင်းဖြတ်ပြီးသားလေးဖြစ်သွားဒါလေးကိုလည်းတက်သင်အောင်ပဲပေါ့နော်ဒါလေးတက်ဒီလိုမျိုးအလေကောင်းမှာဘယ်လိုလေးလောက်တာလဲโอเคဒါပါတော့ကျွန်တော် YouTube channel မှာသင်ပေးနေတဲ့ကွန်ပျူတာအခြေခံပေါ့နော်ကွန်ပျူတာအခြေခံပညာရပ်တွေပေါ့အဲ့ဒီတော့ကျွန်တော်တို့တိုက်ကြည့်မယ်ကွန်ပျူတာ basic computer basic class ပေါ့နော်class ဟုတ်ပါပြီ computer basic class အရင်တော့ကကျွန်တော်တို့3သိန်းခွဲနဲ့သင်ရတယ်3သိန်းခွဲပေးလိုက်နော်သိန်းခွဲ computer basic ဆိုတာကဒီကွန်ပျူတာကိုကင်ပုံကင်နည်းအခြေခံနည်းပညာအကုန်လုံးပေါင်းကိုကျွန်တော်တို့ကွန်ပျူတာထဲမှာ software တွေ installation လုပ်တာဖြုတ်တာတက်တာWindows တင်တာကွန်ပျူတာ error တွေကိုတက်ပေါ်လာတဲ့ဒီ software ပိုင်းဆိုင်ရာကွန်ပျူတာ software ပိုင်းဆိုင်ရာပြဿနာတွေအကုန်လုံးကို basic လို့ခေါ်တာပေါ့နော် hardware တွေထိလို့ကင်လို့ရတဲ့ကွန်ပျူတာအတွင်းထဲကကလီစာတွေအကြောင်းကိုသင်တာကြတော့ကျွန်တော်တို့အဲ့ဒါကြတော့ hardware ပိုင်းပေါ့ hardware ပိုင်းအဲ့ဆိုရင်တော့တသိန်းခွဲပေါ့နော်အခုတသိန်းနဲ့သင်ပေးနေတာပေါ့နော်တသိန်းနဲ့သင်တန်းကြီးတသိန်းပဲယူတယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ကဒီဟာလေးကိုဆက်လက်ပေးတသိန်းခွဲရင်တော့တသိန်းခွဲပေါ့နော် before ရင်တော့ကတသိန်းခွဲ okay အဲ့တသိန်းခွဲဒီမှာ ABC ကိုမြားလေးနဲ့ဖြတ်ထားတာရှိတယ်ဒီလိုလေးနော်ဒီလိုလေးရလာရင်တော့တသိန်းခွဲအခုတော့တသိန်း okay အဲ့ဆိုရင်ကျွန်တော်တို့ဖောင်းတိုင်လောက်ပေါက်ထဲဟာလေးတွေကိုဒီနေ့သင်မယ်ဆိုတော့ကကျွန်တော်တို့စာလေးတွေကိုဘယ်လိုလုပ်မလဲကြီးမလားသေးမလားဒါကောင်လေးဆိုရင်တစ်ချက်နေလိုက်တစ်ခါသေးသွားမယ်နော်ဖောင်းဆိုင်လေးကလည်းလိုက်ပြောင်းသွားတယ်နော်ကြည့်ထားဖောင်းဆိုင်လေးကကြီးလာတယ်ကြီးလာတယ်နော်ဒီမှာ A အကြီးနဲ့ A အသေးလေးရှိတယ်သူ A ကြီးနဲ့အသေးလေးတွေကစက်ကြောင်းတွေကိုအကုန်အသေးလုတ်ပလိုက်မှာလားဒါဆိုစလုံးတွေအကုန်အသေးတွေဖြစ်ကုန်ပြီလေဒီမှာ lower sentence case စာကြောင်းပုံစံလုံးမှာလား sentence case ကတော့ကျွန်တော်တို့ရေးနေကြအတိုင်းပဲပေါ့နော် lower sentence ဆိုရင်စလုံးတွေအကုန်သေးသွားမယ်ဒါဆိုအကုန်လုံးကြီးသွားတယ်တစ်လုံးချင်းစီမှာအကြီးတွေပါလာရှေ့လုံးတွေကသိပြီးနောက်လုံးတွေကကြီးသွားတယ်မျိုးပြင်လို့ရတယ်နော်ကွန်ပျူတာမှာကိုစိတ်ကြိုက်ပြင်လို့ရတယ် okay အဲ့ဒါဆိုရင်အောက်က A ဒါဆိုရင်စာလေးကိုအယောင်လေးတွေထည့်တယ်အယောင်လေးတွေထည့်တာပေါ့နော်စာလေးကိုပြင်ကျင်တယ်ဆိုရင်ပြင်ကျင်တဲ့စာကိုဆက်လက်ပေးပြင်ကျင်တဲ့စာကိုဆက်လက်ပေးဒီလိုလေးပေါ့ဟုတ်တယ်မလား
ကြိုက်သေးဘူးနောက်ထပ်အရေးတွေထည့်ခြင်းသေးတယ်အရေးတွေထည့်ခြင်းသေးတယ်ဩနောက်ခွေကအယောင်တွေကျွန်တော်တို့ထည့်လို့ရတယ်ဂလိုးကြည့်ပါနင်အရန်ကိုဂလိုးနေတာပဲတယောက်နဲ့တယောက်စကြတာလေဒီလိုမျိုးလေးသူ့ရဲ့ effort တွေထည့်ပြီးတာပေါ့နော် effort တွေထည့်ပြီးတာစာကိုဆက်လက်ပေးမှသာလဲစာပြောင်းမယ်နော်စာဆက်လက်မပေးဘဲနဲ့အဲ့ဒါသွားလို့တိုင်းပြောင်းမှာပေါ့โอเคအဲ့ဒါဆိုရင်ဒီမှာဒါလေးတွေကြောင့်တည်သွားပြီဒါလေးနေလည်းသေးသွားမယ်sorry ဆက်လက်ပေးအကြီးပုံစံမှာအသေးလေးနှိပ်ရဲစလုံးအသေးသွားမယ်အကြီးကိုနှိပ်မယ်ဆိုရင်ကြီးလာတယ်အသေးနဲ့ကြီးကဒီစာကြောင်းတွေမှာစလုံးစမ်းတန်တွေကိုအကြီးသေးခွဲတာမှာတုံးတယ်ဒီအောက်ကအယောင်နဲ့ A ကတော့စလုံးရဲ့ပုံစံတွေဖောက်နေကိုပြောင်းတာဖြစ်တယ်နောက်ပြီးတော့ဒီဘက်က A နဲ့အယောင်ကကြတော့စာသားတွေကိုအယောင်ထည့်တာပေါ့နော်ကိုထည့်ခြင်းနဲ့အယောင်ထည့်လို့ရတယ်လှသွားပြီနော်လှသွားဒီလိုမျိုးထည့်လို့ရတယ်အဲ့ဒါဆိုရင်ဒီထဲကကျွန်တော်တို့ဘာတွေသိတော့အယောင်တွေလိုက်ချဲလို့ရတယ်နော် ABC ဟိုသူကအယောင်တက်ချဲပလိုက်လို့ background color လေးတွေဖြစ်သွားမှာ sorry ဒီမှာ background color တွေထည့်လို့ရတယ်နော်ဒါဆိုလို့ရှိရင်ဗာလဲဖြတ်တာအယောင်တွေထည့်ထားတဲ့ဟာကိုသူဖြတ်ပလိုက်တာပေါ့နော်โอเคနောက်ခါကျရင်ကျွန်တော်တို့ဒီโอเคဒီခန်းမှာပဲတစ်ခါလေးတင်လိုက်မယ်ဒီခန်းမှာတစ်ခါလေးတင်လိုက်ကျွန်တော်တို့ H2O နော် H2O H2 အဲ့ဒါလေ O sorry O ကြီးတကယ်တမ်း H2O ဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကဘယ်မှာရှိရမလဲအောက်မှာရှိရမှာနော်အောက်မှာရှိရမှာဒီမှာ exit 2ဆိုလေးရှိတယ် control plus H2O ဖြစ်သွားပြီ H2O ဖြစ်သွားပြီနော်နောက်ထပ်သင်မယ်ကျွန်တော်တို့ထားပါတော့ပထမအကြိမ်ဒုတိယအကြိမ်နော်ပထမအကြိမ်ဆို1SD လားစပေပါလေးတစ်ချက်ပို့လိုက်တာနော်နောက်တစ်ခါစပေပါမပုတ်တော့ဘူးစပေပါမပုတ်တော့ 1SD လည်းထားမယ်ဒီမှာအမြောက်အပေါ်လေးရှိရနော်အဲ့လေးတစ်ချက်နှိပ်ကြည့် sorry စာကိုဆက်လက်ပေးအမြောက်အပေါ်လေးရှိတော့ပထမအကြိမ်အဲ့လိုမျိုးလေးအဲ့တော့ 2ND 2 second round ပေါ့နော် 2ND ဆိုလို့ရှိရင်keyboard က space bar ကိုတစ်ချက်ပဲလို့ပေါက်ကြည့်တာမသေးဘူးနော်မသေးဘူး तू က auto သေးသွားတာဖြစ်sorry auto သေးသွားတာဖြစ်တယ်နော် 2ND 3ကျတော့ RD နော်3 sorry စလုံးကဒီကောင်ကအလုံးလုံးနေတာဖြစ်တဲ့အတွက်စာရေးလိုက်လို့ရှိရင်သူကအလုံးလိုက်လုံနေတော့ကျွန်တော်စာရေးလိုက်လို့ရှိရင်ဒါလေးတွေအလုံးလုံနေလားလဲကြည့်အောင်နော်အဲ့ဒါတွေအလုံးလုံနေလို့ရှိရင်စာချောင်းကလေကြီးသွားမှာ RD စပေပါလေးတစ်ချက်လောက်ပို့လိုက်တာ ਨੇ RD ဆိုပြီးတော့သင်္ကေတလေးတွေရေးတာပေါ့နော်ဒါလေးတဲ့သင်္ကေတလေးတွေရေးတဲ့အခါမှာသုံးတယ်အဲ့တော့ကျွန်တော်တို့အခုနားလည်ခဲ့တဲ့သင်ခန်းစာကတော့စလုံးဖောင်းတွေကိုအမျိုးမျိုးပြောင်းတာရွှေ့တာတိန်းတာစောင်းတာတွေကိုလုပ်တတ်သွားပြီနော်โอเคဒါဆိုရင်ကျွန်တော်တို့နောက်ခါကျဒီ dialog box လေးနဲ့တစ်ခါပြန်ရှင်းမယ်ပေါ့ဟုတ်ပြီလား dialog box လေးအကြောင်းကိုပြန်ရှင်းမယ်ဖောင်း dialog box လေးအကြောင်းကိုပြန်ရှင်းမယ်လောလောဆယ်တော့ဒါတွေကိုနားလည်သွားပြီโอเคနော်